ကဲအားလုံးပဲမင်္ဂလာပါကိုတို့ပြီးခဲ့တဲ့ကဒီ table တွေက table property ကနေ design ကိုပြီးသွားတာပေါ့နော် design ပြီးသွားပြီဆိုတော့အခုက layout လာမှာဖြစ်ပါတယ် table layout ကိုရင်သွားကြည့်အောင် table layout မှာကသူကအဓိကကတော့ဘာတွေပါလဲဆိုတော့ဒီငါတို့ column တွေတူးတာတွေဘာတွေပါတာပေါ့နော် column တူးတာတွေဘာတွေပါတယ်ဒီမှာကြည့်ရအောင်နော်ဒီမှာဆိုရင် table layout ကိုအသုံးပြုပြီးတော့ဘာတွေသုံးနိုင်လဲဆိုတော့ row တွေ column တွေ cell တွေထည့်တယ်ဖြတ်တယ်စီမံခန့်ခွဲတယ်ဒါတွေကိုလွယ်လွယ်ကူကူလုပ်လို့ရတယ် cell ဆိုတာအတွက်ဇယားကွက်လေးတွေတကွက်ချင်းစီကိုပြောတာပေါ့နော်အဲ့ဒါကို cell လို့ခေါ်တယ်အဲ့တော့ table layout ကိုဖွင့်လိုက်တာနဲ့ငါတို့ကဘယ်ဘက်ဆုံးက select ဆိုတာလေးပါတယ်ပေါ့နော်အဲ့ဒါလေးအရင်သုံးကြည့်အောင် select ရဲ့သဘောတရားကဘာလဲဆိုတော့သူကဒီမှာဆိုရင်ဒီ select မြားလေးရဲ့အောက်မှာသူကအမှန်ဟိုပေါ့မြားသေးလေးရှိသေးတယ်အဲ့မြားလေးကိုချက်နှိပ်လိုက်တာနဲ့သူကဒီတိုင်းလေးကြာလာမှာပေါ့နော်ဒီတိုင်းလေးကြာလာတဲ့ခါကျရင်သူကပထမဆုံးအကွက်က select cell သူကကာဆာထောက်ထားတယ်အဲ့ကာဆာထောက်ထားတဲ့အချိန်မှာ select cell ကိုနှိပ်လိုက်ရင်အဲ့ကာဆာထောက်ထားတဲ့အကွက်လေးကို select ဖြစ်တယ်ပေါ့နော်ဒုတိယတစ်ခုက select column ပေါ့သူကကျတော့ကာဆာထောက်ထားတဲ့ column အဲ့တန်းလုံးကိုသူက select သူက auto ပေးတာ row ကတော့အဲ့လိုပဲသူကကာဆာထောက်ထားတဲ့ row တစ်ခုလုံးကို select ပေးတာ select table ကတော့ table တစ်ခုလုံးကို select ပေးတာ okay လက်တွေ့လုပ်ကြည့်အောင်နော်အရင်ဆုံးဒီမှာ table လေးကိုဖွင့်လိုက်ပြီးအဲ့ table လေးကိုကာဆာတစ်ချက်ထောက်တဲ့ layout ကိုသွားတယ် layout ကိုသွားရင်ဒီမှာ select တစ်ချက်ရှိတယ်အဲ့မှာ select cell ကိုနှိပ်လိုက်တယ်နဲ့ကိုကာဆာထောက်ထားတဲ့ဒီ brand name ဆိုတဲ့အကွက်လေးကိုသူ select ပေးလိုက်တယ် okay ကာဆာပြန်ထောက်မယ်ပြီးရင်ဘာလုပ်လဲ select column သူက column တစ်ခုလုံးကို select ပေးတာဖြစ်ပါတယ်သူကဇယားတွေကအောက်ဒီဆက်ရက်ဆိုရင်အောက်တန်းတွေဒီ column တစ်ခုလုံးကိုပေးတာဖြစ်ပါတယ်နောက်တစ်ခုက select row ပေါ့နော် row ကတော့အကိုတို့အနေနဲ့ကိုတို့ကာဆာထောက်ထားတဲ့ row တစ်ခုလုံးကို select ပေးတာဖြစ်ပါတယ်အဲ့တော့သူကအကိုတို့အနေနဲ့ဒါတွေကဒီလိုမျိုးဒါဒီသူဘေးကနေမြားလေးရှိရနော်မြားလေးနဲ့ဒီလိုလေးတစ်ချက်သွားရင်လည်းသူကအဲ့တန်းလုံးကိုအဲ့တကွက်လုံးကိုပေါ့နော်ဆဲတကွက်လုံးကို select ပေးတာအဲဒီလိုမျိုးလေးတစ်ချက်ဆွဲလိုက်ရင်လည်းဒါ select ပေးတာပဲပေါ့နော်အဲ့တော့မထူးဘူးပေါ့နော်ကိုတို့အနေနဲ့ဒီတိုင်းပဲလက်နဲ့ကိုယ့်ကိုဆွဲလို့ select ပေးလို့ရနေတယ်ဆိုတော့ဒီထဲကနေသွား select ပေးရတာမျိုးကိုမလုပ်ချင်လည်းရတယ်ပေါ့နော်တကယ်လို့လိုရရင်လည်းလုပ်ပေါ့နောက်တစ်ခုက view grid line ပေါ့ view grid line ကသူဘာကိုပြောရလဲပေါ့နော်နောက်တစ်ချက်သွားရအောင် view grid line ဆိုတာကတဲ့ဒီမှာနော် view grid line ဆိုတာ table ထဲမှာ border တွေမထည့်ထားတဲ့ column row တွေကိုမြင်နိုင်အောင်ပြတဲ့ line တွေဖြစ်တယ်နောက်ပြီး table ရဲ့ cell နေရာတွေကိုမြင်သာစေ cell နေရာဆိုအကွက်လေးတွေကိုမြင်သာစေပေါ့နော် table border မထည့်ထားတဲ့ table တွေကိုစီမံခန့်ခွဲနိုင်တယ် border မပါတော့သူကဒီမှာပေါ့နော်အခုနမူနာပြတာလေဟာလာဟင်းလင်းကြီးပေါ့နော်ဘာ line လေးမှမပါဘူးပေါ့နော်ဘာ line လေးမှမပါတော့မြင်ရတာနည်းနည်းလေးဘယ်ဟာက column လဲဘယ်ဟာ row ထဲပါလဲဆိုတာမျိုးကိုရုပ်တရက်ခွဲရခက်ရင်layout တွေကနေ view grid line တွေကို on ပေးလိုက် on လဲဆိုတော့နှိပ်ပေးလိုက်နှိပ်လိုက်တာနဲ့ဒီလိုသူ့အနေနဲ့ grid line ပေါ့ grid line ဆိုတော့သူက border line တက်တာမဟုတ်ဘူး grid line လေးနဲ့ဒါ border line လေးတွေပါလို့ကွန်ပျူတာနဲ့ကိုတို့ကိုလွယ်အောင်နားလည်လွယ်အောင်ပြပေးတာဖြစ်ပါတယ်အဲ့မှာကြည့်အောင် figure 1ပေါ့နော် table ကို border တွေဖြောက်ပြီးတော့မြင်ရတဲ့ပုံနဲ့နောက်တစ်ခုကတော့ figure 2ပေါ့နော် sorry ဒါ 1 မဟုတ်ဘူး figure 2ပေါ့နော်ဒါက figure 2ကကြတော့နော် figure 2ကကြတော့ဗာလဲဆိုတော့သူကဒီ grid line on လာတာပေါ့နော် grid line on လိုက်တဲ့အခါမှာမြင်ရတယ် okay ကိုတို့သွားကြည့်အောင်အဲ့တော့ဒီကနေကိုဒီတီကို select ပေးလိုက်ပါမယ် select ပေးပြီးတော့ကိုက table design တွေကိုသွားတယ် border ရဲ့ shade တွေ border ကိုသွားတယ်ပြီးရင်ကိုက non border no border ကိုထားလိုက်တယ်ပေါ့နော်ဒါကlayoutမှာဒီကောင် on ထားလို့ပေါ့နော်တကယ်လို့အဲ့မှာမမြင်ရတော့ဘူးဆိုရင်တော့နော် line တွေကိုမမြင်ရဘူးငါတို့ဒီနဲ့သူ column သူ row ကိုခွဲကျင်တယ်ဆိုရင်view grid line ကို on ထားမယ်များသောအားဖြင့်တော့သူက auto on ပြီးသားတွေပေါ့နော် auto on ပြီးသားတွေဒါမှ border line နေရတယ်ဒါတွေကမပါဘူးနော်ဒီဘက်တော့မပါဘူးနော် number 1ကိုကြည့် number 1ကိုကြည့်မယ်နော် okay ဒါပေမဲ့အသုံးများလားဆိုတော့သိမများပါဘူးများသောအားဖြင့်တော့ကိုတို့က table ဆိုရင်ဘာလုပ်လဲအကုန်လုံးက border ခပ်ပြီးသားတွေရှိပါတယ် border ခပ်ပြီးသားတွေကိုပဲသုံးတာများပါတယ် okay မယ်နော်အဲ့တော့နောက်တစ်ခုပါလဲနောက်တစ်ခုကဘာလဲဆိုတော့နောက်တစ်ခုက property ပေါ့နော်ဒါလေးကတော့သုံးတာလဲရှိတယ်သုံးပြဖို့လိုရင်လည်းလိုရမယ်ပေါ့နော်သုံးဖို့လိုရင်လည်းသုံးမယ်ပေါ့ဒါတော့တိတိလိုက်တဲ့ဒီမှာတော့ပါပါတယ် table property ကlayout ထဲမှာရှိတယ် layout ဆိုတာဒီ layout မဟုတ်ဘူးเนาะ table layout ထဲမှာပါတယ် table design နဲ့ layout ထဲမှာပါတယ် property အဲ့ layout ထဲကနေဖွင့်လိုက်ရင်လည်းကိုတို့အနေနဲ့ဒီဘောင်လေးကြာလာလိမ့်မယ်ဒါမှမဟုတ်ဒီဇယားကွက်တွေထဲမှာကာဆာတစ်ချက်ထောက်ပြီးတော့ right click နဲ့ table property ကိုနှိပ်ရင်လည်းဒီ
ပေါက်လေးကျလာလိမ့်မယ်ပေါ့နော်အဲ့တော့ table property အသုံးပြုပုံကိုကြည့်ကြည့်အောင် table property ကိုအသုံးပြုကြတော့ table တွေကိုပုံမှန်ပြင်ဆင်နိုင်တယ် table property ကိုဖွင့်ရင်နည်းနည်းရှိတယ် number 1က table layout ရဲ့နေ property ကိုနှိပ်မယ် number 2ကတော့ table မှာရှိတဲ့မိမိနှစ်သက်ရဇယားကွက်ပေါ်မှာတစ်ချက်ထောက်ပြီးတော့ right click လုပ်လိုက်ပြီးရင် table property ကိုနှိပ်လိုက်เนาะအဲ့မှာ table property diagram ဘောက်ထဲမှာဘာပါလဲဆိုတော့ table ပါတယ် row ပါတယ် column ပါတယ် cell ပါတယ် order tab ဆိုပြီးတော့ tab 5ခုပါတယ် tab ဆိုတာဒါလေးတွေပြောပါတော့ table ပါတယ် row ပါတယ် column ပါတယ် cell ပါတယ် order tab ပေါ့เนาะအဲ့ဒါလေးတွေပါတာဖြစ်ပါတယ် okay အဲ့တော့ table property လေးဖွင့်ကြည့်အောင်အခုဒီမှာဆိုရင်တစ်ချက်ထောက်တယ်layoutကိုသွားတယ် property ကိုနှိပ်လိုက်တယ်ဒီပေါက်လေးကြလာเนาะပေါက်လေးတဲ့ဒီဘာတန်းလေးတွေအမဲဘာတန်းလေးတဲ့နေကင်ဆွင့်ရရเนาะအဲ့လိုမဟုတ်ဘဲနဲ့ကိုကြိုက်နေတဲ့ရာဒီ table တွေကဆဲကွက်ဇယားကွက်လေးထဲမှာ right click နှိပ်ပြီးရတဲ့ table property ကိုနှိပ်လေဒီပေါက်လေးကြပါတယ်အဲ့တော့ကြိုက်တဲ့နည်းနဲ့ဖွင့်ပါ okay တွားကြည့်အောင်နောက်တစ်ခုကဘာလဲဆိုတော့ကိုယ်က property ပေါက်ကြလာတာနဲ့ table tab ထဲမှာ table နှိပ်လိုက်တာနဲ့ဒီတိုင်းလေးကြလိမ့်မယ်အရင်ဦးဆုံးဒီဘက်က name ကိုရွေးထားရင်ဒီကောင်ကဇယားလေးရဲ့ left center right ပေါ့နော်ဇယားကအပြည့်မဟုတ်ဘူးပေါ့စာရွက်ရဲ့အပြည့်မဟုတ်ဘူးတိတိလေးဆိုရင်အဲ့ဒီအနေနဲ့သူ့ကိုအလဲကောင်းဘေးနော်ညာကြိုက်တယ်လို့ကတ်ထားလို့ရတယ် text alignment ချိန်တာနဲ့အတူတူပါပဲပေါ့နော် table tab ဇယားတစ်ခုလုံးကိုပြင်ဆင်တယ်နော် site table လေးက performance width သတ်မှတ်နိုင်တယ်နော်ဒီနေရာမှာ performance width တွေသတ်မှတ်နိုင်တယ်ပေါ့နော်ဒီနေရာကအဲ့တော့ web အကျယ်တွေဘာတွေကတော့အခုကများသောအားဖြင့်တော့ menu ရသွားတယ်နောက်ထပ် detail လွယ်တဲ့နည်းရှိတယ်ဒီဟာကိုအခုတို့မသုံးတော့ဘူးပေါ့နော်alignment တွေက table ကို left center right ထားနိုင်တယ်ဒီဟာကိုပြောတာနော် left ထားနိုင်တယ် center ထားနိုင်တယ် right ထားနိုင်တယ်ဒီမှာဆို left ထားတယ်ဒီမှာဆိုရင် center ထားတယ်ဒီမှာဆို right ထားတယ်နမူနာကြည့်ကြည့်အောင်နောက်တစ်ခုကဘာလဲ tab ribbon နဲ့ table ကို around ရွေးပြီးစာကြောင်းတွေနဲ့ပေါင်းစပ်ပြုလုပ်နိုင်တယ်ဒီမှာ around ကိုရွေးမယ်ဆိုရင်လည်းစာကြောင်းနဲ့ပေါင်းစပ်နိုင်တယ်အဲ့ဒါတော့နောက်စာမျက်နှာမှာပေါ့နော်အခုတို့နောက်တစ်မျက်နှာမှာသိရမယ်အဲ့တော့အခုကဒီဟာလေးကိုဇယားတိတိလေးတစ်ခုအနေနဲ့ကို copy ယူလိုက်ပြီး control C ဟုတ်ပြီနော်အဲ့တော့ဒီနေရာမှာအခုတို့အနေနဲ့ပါလာပြီဆိုကြပါစို့နော်အန်တာခေါက်လိုက်တယ် control ပုံနဲ့ကိုပို့လိုက်တယ်ပို့လိုက်တဲ့နေရာမှာဇယားနည်းနည်းလေးကြီးလွန်းနေပေါ့နော်ကြီးလွန်းနေတော့အခုကဒါကိုအန်တာခေါက်ပြီးတော့အောက်ပဲရွှေ့လိုက်တော့မယ်ပေါ့နော်အောက်ပဲရွှေ့လိုက်တဲ့အခါမှာဇယားကိုတေးကျင်တာဖြစ်တဲ့အတွက်ဒီကောင်လေးကိုချုပ်လိုက်ပြီးဘာသာလေးကင်ပြီးတော့ချုံလိုက်ပြီเนาะနောက်တစ်ခုဒီမှာတိတိလေးချုံလိုက်ပြီโอเคဒါမျိုးလေးပေါ့เนาะ table လေးကဒီလိုတိတိလေးဖြစ်နေမယ်အဲ့ဒါဆိုရင်ဒီ table ကိုကိုယ်က select ပေးလိုက်မယ် layout ကိုသွားမယ် property ကိုသွားမယ်ပြီးရင်ဒီမှာဒီနေရာ name ဖြစ်နေမှာเนาะပြီးရင် center ထားမယ် okay အလဲကောင်ရောက်သွားပြီနောက်တဲ့ table property ကိုသွားမယ် right okay ညာဘက်ကန်သွားပြီအဲ့တော့ तू ကဘာနဲ့လုပ်လို့ရလဲဆိုတော့ငါတို့စာသားတွေ home နဲ့ကနေ alignment ချိန်တာနဲ့လုပ်လို့ရတယ်တခုတော့သတိထားရမယ်ဒီ table လေးကိုဆက်လက်ပေးရမယ်ပေါ့နော်အဲ့တော့ home နဲ့ကနေသွားကြည့်အောင်ဘယ်ဘက်ကိုကတ်လိုက်ပြီနော်အဲ့တော့သူကဒီကောင်ကတော့စာသားတွေပဲကိုကတ်တယ်လို့ဖြစ်တာပေါ့နော်ဒီကနေသွားလိုက်မယ်ဘယ်ဘက်ကိုကတ်လိုက်ပြီနော်သူကဒီကနေမှတ်ပါနော်ဒီအပေါင်းလက္ခဏာလေးကနေ all select ဖြစ်ရမှာနော်အပေါင်းလက္ခဏာလေးကနေနေဘယ်ဘက်ကိုကတ်တယ် center ကိုထားတယ် right ကိုထားတယ်ကြိုက်တယ်လို့ထားလို့ရတယ်ပေါ့နော် okay နော်ဒါဆိုရင်ဒီကောင်လေးနားလည်မယ်နော်ဒီကောင်လေးနားလည်မယ်နောက်တစ်မျက်နှာသွားကြည့်အောင်နောက်တစ်မျက်နှာကဘာလဲဆိုတော့ तू က around ကိုရွေးလိုက်တာ around ကိုရွေးရင်တော့တဲ့ तू ကစာပိုက်ထဲကိုထည့်လို့ရပါပြီပေါ့နော်ဗမာလိုရှိတဲ့စာပိုက်ထဲဆိုတော့နည်းနည်းညှိရမယ်ငါတို့တွေဒီ तू ကျယ်ဝန်းသွားတဲ့ area ထဲမှာစာလေးတွေစက်မှုကိုနည်းနည်းလေးတွေလိုက်ညှိရတာလေးတော့ရှိတယ်ပေါ့နော်ကြုံခဲ့ရင်တော့လောက်ရမယ်များသောအားဖြင့်တော့ table တက်တက်ပဲထွက်တယ်ဆရာတွေထဲမှာရောထွေသိမထားပါဘူးပေါ့နော်အဲကြတော့ table လေးကတတ်မှတ်နိုင်တဲ့ alignment တက်ကိုရွေးမယ် left center ထားနိုင်တယ်တက်ရပြီးtable ကို around ရွေးပြီးစာကြောင်းတွေနဲ့ပေါင်းစပ်နိုင်ပါတယ်ဆိုတော့ကြည့်အောင်ကြည့်လိုက်မယ်အကူကဒီကောင်ကို select ပေးလိုက်ပြီးသူ့ပုံမှာ right click ထောက်တယ် table property သွားတယ်ပြီးရင် around ရွေးလိုက်တယ်နော် around ရွေးရင်ငါတို့ကဒီဘယ်ဘက်ကလေးရွေးလိုက်ပြီးတော့ okay ပေးလိုက်မယ်အဲဆိုရင်တော့သူ့ရဲ့ညာဘက်မှာလွတ်နေတဲ့နေရာအတွက်စာက auto သူတက်လာတာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်အခုစာပိုက်အောက်မှာစာပိုက်ရှိလို့ပေါ့နော်စာပိုက်ထဲမှာဇယားရဲ့ညာဘက်ကပုံမှန်ဆိုရင်တော့အဲ့ဒါရွေးမထားရင်ဒီညာဘက်ကလွတ်နေတဲ့နေရာမှာစာသားဘလို့မှမလာပါဘူးဟုတ်ပြီနော်အဲ့ဒီ property ကိုထပ်သွားမယ် around ကိုရွေးထားတဲ့ center ကိုထားတယ် okay ပေးလိုက်ဒါဆိုရင်တော့သူက table လေးက center ကိုရောက်လာတာတွေ့ရပါတယ်အဲ့တော့ဒီလိုလေးရွှေ့ကြည့်အောင်စာသားလေးပေါ့နော် okay နော်ဒီကောင်လေးနည်းနည်းချုံအောင်သူဘေးကနေစာလေးတွေကတ်လာအောင်လို့နော်သူကထားပါတော့ဒီကိုတို့ဇယားနည်းနည်းများနေထားပါတော့နော်အဲ့တော့ကိုဒီလိုထားလိုက်ပြီး
ပြီးရင်နော်ဒီမှာအလဲကောင်တော့ကိုလာရွှေ့ပြီးကြိုက်တယ်လို့ရွှေ့လို့ရပါဘောနော်သူကတော့စာပိုင်လေးတွေကိုနည်းနည်းတော့ညှိပေးဖို့လိုတယ်ပေါ့နော်ဒါမျိုးလေးတွေပေါ့ဘေးမှာစာသားလေးတွေလာတယ်အဲ့ဒါကိုငါတို့အနေနဲ့ကဒီမှာဆိုရင်လေဒီလိုဂျားထဲမှာလွတ်တဲ့နေရာလေးတွေကိုစာသားလေးတွေစန့်ဖို့လုပ်ရတော့မှာပေါ့နော်ဒါမျိုးလေးတွေလုပ်ပေးရမယ်ပြီးတော့စာဇရာရမ်းကြီးနေလို့တော့အဆင်မပြေဘူးပေါ့လေနော်ဇရာလေးနည်းနည်းလေးသေးမှတာရင်အလဲကောင်မှာထားရတာအဆင်ပြေတယ်ဟုတ်ပြီနော်အဲ့တော့လဲကောင်မှာထားတယ်ညာဘက်မှာထားတယ်အတူတူပဲပေါ့နော်ညာဘက်မှာထားလဲအတူတူပဲသူကဒီဘက်ကိုသွားပြီးတော့ညာဘက်ကိုကတ်လိုက်လဲရတယ်ဒါမျိုးလေးပေါ့နော်အဲ့ဒါကတော့သူ့ကို table တိုင်းတန်းပြီးတော့ထားလို့မရဘူး table property ကနေနော်ဒီ around လေးကိုရွေးပြီးတော့မှကိုကြိုက်တဲ့နေရာကိုရွေးပြီးတော့ okay ပေးရတာဖြစ်ပါတယ်နားလည်မယ်ထင်တယ်နော်အဲ့တော့နောက်တစ်ခုပါလဲသွားရအောင်လောက်ကြည့်နော်လောက်ကြည့်နော်မင်းတို့အနေနဲ့ခက်ခဲလေးရှိမယ်ပြီးရင်တော့နားလည်သွားလိမ့်မယ်နောက်တစ်ခုက row ပေါ့ row ကတော့ specify height တစ်ချောင်းချင်းစီအမြင့်ဒီမှာဆိုရင် specify height ကတစ်ချောင်းချင်းစီရဲ့အမြင့်လေးတွေကို row height သတ်မှတ်နိုင်တယ်အဲ့တော့ row height ကိုပြောတာ row height နဲ့ width ကိုတော့ကိုတက်နိုင်ဆုံးလွယ်မဲဟာပဲလုပ်မယ်ပေါ့နော်လွယ်မဲဟာပဲလုပ်မယ်လွယ်မဲဟာပဲဟိုချိန်ရမယ်ပေါ့ဒီလိုအဲ့ထဲ table property တွေကနေသွားပြီးတော့မတတ်မှတ်တော့ဘူးပေါ့နော်နောက်တစ်ခုကသူကတစ်ခုတတိထားမတရားရှိတယ်ဗာလဲဆိုတော့ allow road to break across space အမှန်ချစ်ထားရင်ဆိုဒီဟာနော် allow road to break across space သူအမှန်ချစ်ထားရင်ပေါ့ပြောရရင်ဇရာတစ်ခုရဲ့နောက်ဆုံး row မှာစာတွေကအများကြီးဖြစ်ပြီဆိုရင်သူကအဲ့စာတွေကိုနှစ်ပိုင်းခွဲပြီးတော့နှစ်မျက်နှာမျှထားမလားဒါမှမဟုတ်အဲ့ row တစ်ခုလုံးကိုနောက်တစ်မျက်နှာကို auto ချမလားဆိုတာလေးကိုသူကတက်မှတ်တာပေါ့နော်အဲ့တော့ long road to break across space ဆိုတာအမှန်ချစ်တိုင်း row မှာရှိတဲ့တက်အများကြီးပါခဲ့မယ်ဆိုရင်၎င်း row ကိုပေးနှစ်ခုကြားမှာခွဲပြီးဖော်ပြနိုင်တယ်โอเคအဲ့ဒါလေးကိုအရင်ဆုံးနားလည်အောင်ပြောပြမယ်ဒီစာပိုက်ဆိုကြပါလို့เนาะဒီစာပိုက်ကိုဖြတ်လိုက်မယ်ဒီကတော့ဒီစာတွေကိုဒီဘက်ကိုပါကျင်တာပေါ့เนาะโอเคဟုတ်ပြီเนาะโอเคဒီမှာဆိုရင် control z ခေါ်လိုက်မယ်ကိုမနိုင်မြန်เนาะဒီမှာဆိုရင်နံပါတ်30ရဲ့ဒီ row ထဲမှာပါတဲ့စာတွေကမဆန့်တော့နောက်တစ်မျက်နှာကို auto ဆန့်တဲ့လောက်ထားခဲ့ပြီးတော့မဆန့်တဲ့ဟာကိုနောက်မျက်နှာကိုပို့ပေးတာဒီမှာတော့ကြည့်နော်30 gigabyte ကိုကြည့်30ကဒါလည်း30ပဲဒါ31မဟုတ်ဘူးပေါ့နော်ဒီဟာရဲ့ဆက်ရက်ကိုသူကနောက်တစ်မျက်နှာမှာ auto ခွဲပေးတာ okay အဲ့တော့အဲ့ table property ရဲ့ကနေအခုတော့အဲ့ဒါလေးကိုအမှန်ချစ်ဖြုတ်ကြည့်အောင်เนาะ okay ပေးလိုက်မယ်ဒါဆိုတော့သူကခွဲမပေးတော့ဘူးပေါ့เนาะမင်းမဆက်မှုဆိုတာနဲ့အဲ့ row တစ်ခုလုံးကိုသူကနောက်တစ်မျက်နှာကူးပေးမှလို့ပြောတာပေါ့เนาะအဲ့ဒါလေးနားလည်မယ်ထင်တယ်ပြန်ပြီးတော့အမှန်ချစ်တက်မယ်ဆိုရင်တော့သူဆက်နှစ်လောက်ကိုရှေ့စာမျက်နှာမှာထားပေးမယ်မဆက်တော့တဲ့ဟာကိုနောက်စာမျက်နှာမှာကူးပေးမယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ table property များသောအားဖြင့်တော့ဒီကောင်ကအမှန်ချစ်လေးရှိတယ်အရေးကြီးတာကဒီ repeat ပေါ့เนาะဒီ repeat ကအရေးကြီးတယ်ခုဆိုရင်ကိုတို့ရာတွေကိုဒီမှာဆိုရင်တိုးလိုက်မယ်เนาะဒါလေးတွေတိုးလိုက်မယ်ဒါကိုအနေနဲ့ fake data လေးပေါ့เนาะ fake data လေးထည့်ထားတာ okay ဒါဆိုရင်ဒီမှာဆိုရင်သူကိုတို့ကြည့်လိုက်ဒါဆိုရင်ဇရာနှစ်ခုဒီဇရာရဲ့ column အတိုင်းပဲမဆက်လို့နောက်တစ်မျက်နှာကိုကူးသွားတယ်ဒီမှာ23ကနေစရင်ဒီမှာ24နဲ့ဆုံးသွားတယ်အဲ့ဒါမျိုးလို့ဖြစ်သွားပြီဆိုရင်ဒီရဲ့ heading လေးတွေပေါ့ heading လေးတွေကိုငါတို့အနေနဲ့ပြန်ပြီးတော့ copy paste နဲ့မလုပ်ဘဲနဲ့ auto တက်တဲ့ဟာကအဲ့ထဲမှာရှိတာပေါ့နော်အဲ့တော့ဒီမှာ select ပေးလိုက်တယ်เนาะ select ပေးကြမလို့ right click သွား table property ကိုသွားပြီးတော့ဒီ repeat as header row at the top of each page စာမျက်နှာတိုင်းမှာ repeat header တွေကို repeat ထပ်တလဲပြန်တက်တာဘယ်လိုမျိုးမှလဲဆိုတော့သူက control enter နဲ့ခောက်ထားတာမဟုတ်ဘဲနဲ့သူ့အလိုလိုနောက်တစ်မျက်နှာကူးသွားတာမျိုးပေါ့နော်သူ့အလိုလိုကူးသွားနော်အခုဆိုရင်ဒီ23ကနေrow တွေကိုတိုးလိုက်တဲ့အခါမှာ24 25 26ဒါမျိုးတွေကဒီဘက်ကိုကူးသွားတာပေါ့နော်ဒါမျိုးတွေကသူ့လိုလိုကူးသွားတာမျိုးတွေကျသွားတဲ့အခါမျိုးမှာဆိုတော့ငါတို့အနေနဲ့ repeat header ပေါ့ header row တွေကိုပြန်တက်လို့ရတယ် okay အဲ့တော့သွားလိုက်အောင်၄ယောက်ကနေ property ကိုသွားမယ် row သွားမယ်ဟုတ်ပြီနော်အဲ့တော့ header row သွားလိုက်ထောက်ထားရမယ်ပေါ့နော် table property သွားပြီပြီးတော့ repeat as header row at the top is ဆိုကိုနှိပ်လိုက်ပြီအဲ့ဒီမှာပါလာပြီတွေ့ရမယ်ဒါလေးကဘယ်လို့မှ select ပေးလို့မရပါဘူးဒီဘောက row တန်းလေးရပါတော့ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ computer auto တက်ပေးထားတဲ့ဟာဖြစ်လို့ဒီမှာပဲပြင်လို့ရပါမယ်ဒီမှာပြင်လိုက်တာနဲ့เนาะဒီမှာပြင်လိုက်တာနဲ့သူ့ရဲ့နောက်မှာလည်းပြင်ပြီးသားဖြစ်လိမ့်မယ်โอเคเนาะဒီမှာဖြတ်လိုက်တာနဲ့သူ့ရဲ့နောက်မှာလည်းတခါတည်းဖြတ်ပြီးသားဖြစ်လိမ့်မယ်အဲ့ဒီဟာကဘယ်တည်းရှိလဲ property တွေက row တွေက
repeat s header တခြားတန်းမှာထောက်ထားရင်တော့မပေါ်ပါဘူး repeat row လုံးမဲ့ row တန်းမှာရှိတဲ့ကွက်တစ်ကွက်မှာကြိုက်တဲ့နေရာမှာထောက်လိုက်ပေါ့နော်အဲဆိုရင်တော့သူကဒီနေရာမှာအမှန်ချင်းတက်ဖို့ပေါ်လာပါပြီအဲဆိုရင်တော့ကြည့်လိုက်အောင်ဒီမှာ row မပါတော့ဘူးအဲဆိုရင်ဒီ row တန်းမှာပဲပထမ column က row တန်းမှာပဲsorry ပထမ page က row တန်းမှာပဲ right click ထောက် table property သွားပြီးရင်ဒီမှာ repeat s header row ကိုအမှန်ချင်းတက်ဒါဆိုရင်တော့စာမျက်နှာတိုင်းကိုသူကူးသွားလိမ့်မယ် okay ဒီမှာတော့အခုတက်တယ်ခုံပြမယ်သူ auto နောက်တစ်မျက်နှာကူးသွားပြီဒီမဲ့ဒါဆိုရင်ဒီခေါင်းစဉ်လေးကကိုရေးကြမလို့ဘူးသူ auto ပါလာတာအဲဆိုရင်နားလည်မယ်ထင်တယ်နော်အဲ့တော့ကြည့်အောင် row တစ်မျက်နှာပြီးရင် table header row တွေကိုဇယားတိုင်းမှာပါစေခြင်းနဲ့အမှန်ချင်းတက်ပေးပါ okay နားလည်မယ်နော်ပြီးရင် column ပေါ့ column ကတော့သူကဝိတ်ကိုအမှန်ချင်းချစ်တာပါတဲ့ဝိတ်ကိုအမှန်ချင်းချစ်တာမဲ့ဆိုရင်ဘာလုပ်မလဲဆိုတော့သူက next column previous column ခလုတ်ကိုနှိပ်ပြီးတခြား column များကိုလည်းဝိတ်တူအောင်ပြင်နိုင်တယ်ပေါ့နော်အဲ့တော့လုပ်ကြည့်အောင်ပြပါတော့ဝိတ်ကိုအမှန်ချင်းပြုတ်ရမယ်ဆိုတော့အခုတို့အရင်ဆုံးသွားလိုက်အောင်ဒီမှာပေါ့နော် column တစ်ခုခုကိုချက်ထောက်လိုက်တဲ့ table property ကိုသွားတယ် column ကိုသွားမယ်နော်ဒီမှာ prefer ဝိတ်ကိုအမှန်ချင်းတက်ထားတယ်နော်သူကဒီထောက်ထားတာရဲ့ previous column နော်အဲ့ column ကိုနှိပ်တယ်နှိပ်ပြရတယ်အခုတို့ okay ပေးကြည့်အောင်သူကဘယ်လိုပြောမလဲ previous column ဆိုတာရှေ့ column တွေကိုသူ့အနေနဲ့တွားပြီးတော့ select ပေးတယ်သူ့ရဲ့ညာဘက်ကို column ကို select ပေးမယ်ဆို right ကိုသွား table property ကိုသွား next column ပေါ့အဲ့ဒါဆိုရင်သူကညာဘက်က column ကိုအမှန်ချင်းပေးပါတယ် okay နားလည်မယ်နော်အဲ့ဒါနဲ့ပြီး column များကို width တူအောင်ပြင်နိုင်တယ် next column column များကို value ရေတော့ကိုထည့်ပါ XML inch 1.5 inch ဆိုရင် okay ဒီကောင်လေးတွားကြည့်အောင်ဒီမှာဆိုကို column နှစ်ခုကို select ပေးလိုက်တယ်เนาะဒါနဲ့ width အကျယ်တူခြင်းတယ်ပေါ့အကျယ်တူခြင်းတယ်ဆိုရင် table property ကိုသွားတယ်เนาะ column ကိုသွားတယ် okay เนาะဒါဆိုရင်သူ့ရဲ့ဒီမှာငါတို့အနေနဲ့ဘာလုပ်မလဲဆိုတော့ဒီမှာအကျယ်ဝန်းတွေကိုတူအောင်ထားမယ်ပေါ့เนาะ3 okay เนาะဒီမှာဆိုလဲသူ့ရဲ့နောက်ဟိုကျယ်သွားပြီပေါ့เนาะအဲဒါဆိုရင်ဒီမှာ1ဒါမှမဟုတ်2 okay ပေးလိုက်เนาะဒါဆိုရင်သူ့ရဲ့ column width လေးတွေကိုငါတို့ကတိုင်းတာတစ်ခုတည်းကျယ်လို့ရတာကိုတွေ့ရလိမ့်မယ်ပေါ့เนาะ okay မှတ်တယ်เนาะမရှိသေးပါတဲ့သူကဒီ inch ပေါ့เนาะဒီ table property ရဲ့ဒီတိုင်းတာလေးပေါ့အဓိကဒီတိုင်းတာလေးဒီ column တစ်ခုချင်းစီကိုအကျယ်ဝန်းတက်မှတ်တာပေါ့เนาะအဲ့ဒါလည်းဒီထဲမှာမလုပ်ပါနဲ့အကိုတို့ဒီထဲမှာရှိတယ်ဘယ်မှာလဲဆိုတော့ဒီနေရာလေးမှာပေါ့เนาะဒီနေရာလေးမှာ column ရဲ့ width ရှိတယ် row ရဲ့ height တွေရှိတယ်အဲ့လေးကိုပြီးရင်ရှင်းပြမယ်အဲ့ဒါလေးကတော့ column ကတော့ကိုကလိုရမယ်ထည့်ပေးတာဒီ3လားတယ်တော့မဟုတ်ဘူးပေါ့เนาะ okay တို့နောက်တစ်ခုသွားရအောင် save နဲ့ order တက်ကိုတော့အခုခြံထားခဲ့မယ်သူကတော်တော်အသုံးနေတာဖြစ်ပါတယ် okay အဲ့ဒါပြီးရင်ဗာလဲ draw နဲ့ eraser draw ဆိုတာကသူကငါတို့အနေနဲ့ line လေးတွေလိုအပ်ရင်ဆွဲတာ okay เนาะ line လေးတွေလိုအပ်ရင်ဆွဲတာဆိုတော့ draw ကိုနှိပ်လိုက်ပြီးဒီနေရာမှာနှစ်ကွက်ထားခြင်းနဲ့ဆိုရင်ဒီလို line လေးဆွဲပြီးတော့ခဲတံလေးကိုခဲတံတိုင်းဖြစ်နေတဲ့အတွက်ခဲတံနေရာကိုပြန်ထား okay เนาะအဲ့တော့ဒီနေရာမှာခဲတံကိုပြန်ယူဘယ်နေရာကိုနှစ်ကွက်ပိုင်းနေလဲသုံးကွက်ပိုင်းနေလဲဒီလိုထားလို့ရတယ်မြင်ရမလားမသိဘူးเนาะပြီးရင်ခဲတံလေးကိုသူ့နေရာသူပြန်ထားပြန်နှိပ်ခိုင်းတာပေါ့เนาะအဲ့ဒါကိုတုံးတယ် eraser ခဲတံကဆွဲဆို eraser ဖြတ်တာပေါ့ကွာပြန်ဖြတ်တယ်ပြန်ဖြတ်တယ်ပြန်ဖြတ်တယ်ဒီမှာဆိုလဲဒီလိုဖြတ်လို့ရတယ်ဟုတ်ပြီเนาะမတ်ဆဲလောက်တာနဲ့တူတယ်အဲ့တော့တကူတကဒါကိုမသုံးနိုင်ဘူးဆိုရင်ဒီကမတ်ဆဲနဲ့ပဲပေါင်းလိုက်လို့ရတယ်โอเคเนาะနောက်တစ်ခုကပါလဲဒီမှာဆိုရင် draw table နဲ့အခုတို့ဇာတ်မှာလွယ်ထပ်တူဇာတ် line တွေကိုလွယ်ကူစွာရေးဆွဲနိုင်တဲ့ draw table နဲ့ဒီကတော့အခုတို့က eraser နဲ့ဖြတ်ထားတာပေါ့เนาะမိမိဇာတ် line တွေကိုလွယ်ကူစွာဖြတ်နိုင်တယ်နားလည်မလားနောက်တစ်ခုက delete ပေါ့ delete ကတော့ကိုဖြတ်ခြင်းနဲ့ column ဆဲခွက်တွေကိုဖြတ်ရမှာအသုံးပြုတယ်ပေါ့ backspace အသုံးပြုခြင်းနဲ့အတူတူပဲဖြစ်တယ်တဲ့ဒီကောင်လေးကိုသွားရအောင် delete ပေါ့ delete ဆဲဆိုရင်သူကဒီကွက်လေးတွေပြတ်သွားတာဟုတ်ပြီနော်သူက backspace နဲ့အတူတူပဲပေါ့နော် backspace နဲ့အတူတူပဲဆိုတော့ trade to map အနေနဲ့တော့ပေါ့ပြီးတော့ insert add insert ပြီးလို့ဒါလေးကတော့ရန်သုံးတယ်ပါတယ်ဘာလို့လဲဆိုတော့ငါတို့ဇာတ်တိုင်းတွေတိုးတဲ့အခါမှာဒီ column ပဲဖြစ်ဖြစ် row ပဲဖြစ်ဖြစ်အတစ်တိုးရင်တော့ဒီ insert တွေနဲ့သွားရတယ်သူမြားလေးနဲ့ပြထားတယ်အပြာတန်းလေးကငါတို့ select ပေးထားတဲ့ row အဲ့ row ရဲ့အပေါ်တိုးမယ်ဆိုရင် insert add ပေါ့နော်အဘက်နဲ့ဘယ်လိုဆိုမှတော့သူက row ပဲ column ဆိုရင် left နဲ့ right နဲ့လာလိမ့်မယ်နော်အဲ့တော့ပုံကြည့်လိုက်တာနဲ့သိတာတယ်အဲ့တော့တိုးပြမယ်အခုကဒီ brand ဆိုတဲ့ဟာရဲ့ဘယ်ဘက်မှာတကွက်တိုးမယ်ငါတို့မှတ်ထားတာက column ဆိုတော့
lab ပေါ့ insert lab select matter ရဲ့ဘယ်ဘက်ကိုတိုးတာဒါဆိုတော့တိုးလာပြီတက်နိုင်ဆုံးတော့ကိုကဆွဲကနေ colon row ကိုအတိအကျယူထားပေါ့နော်ပြန်တိုးရတာလည်းညှိရတာခက်ပါတယ်အကြောင်းကြောင့်တိုးဖို့လိုလာရင်တော့တိုးမယ်ပေါ့ okay နော် row ဆိုလဲကိုတို့ select ပေးလိုက်မယ်ကြိုက်တဲ့ row တန်းကို select ပေးလိုက် insert above ဒါဆိုအပေါ် control Z နှိပ်တဲ့ insert below ဒါဆိုရင်အောက်ကို insert တိုးတယ်နားလည်မထင်နဲ့နော်ခုကို2020တွေဘာတွေကြတော့မိုက်သွားပြီ2021တို့2019တို့ကြသူ့ရဲ့ဘေးမှာအပေါင်းလေးရှိတယ်အဲ့ဒီအပေါင်းလေးကိုနှိပ်လိုက်တာနဲ့ဒါတိုးတာပါပဲနော်ဒီ line ဒီမှာနော်ဒီ line ရဲ့ဘေးလေးမှာတစ်ချက်ထောက်လိုက်မြားလေးကိုသွားလိုက်တော်တော်အပေါင်းလေးနဲ့တွေ့လိုက်ဒါဆိုရင်တိုးတာ okay သူ့ရဲ့ဘေးမှာတိုးခြင်းဒီမှာတိုးလိုက်လွယ်ကူတယ်နော်အရန်လွယ်တယ်ဒါမှအပေါင်းလေးကိုနှိပ်လိုက်ကြိုက်တဲ့အပေါင်းကိုနှိပ်နော်အဲ့ဒီအပေါင်းကိုနှိပ်သူအများကြီးတိုးပေးသွားလိမ့်မယ်အဲ့တော့ column တွေတိုးတယ် row တွေတိုးတာဒီတိုင်းမှာပဲဒီနေရာလေးပါပဲပေါ့နော် okay နားလည်မယ်နော်ပြီးရင်တော့သွားမယ် muscle ဆိုတာဘာလို့တာလဲဇာတ်ခွက်တွေကိုပေါင်းတာနောက်ပြီး split ကကြပြီး draw table လေးနဲ့နည်းနည်းဆင်တယ်ကွာ draw table လေးနဲ့ဆွဲတာတွေကတော့သူကတစ်ခုချင်းတစ်ခွက်ချင်းကိုဆင်ပြရပေါ့နော် split ကကြဘယ်လိုနေရာတွေသုံးလဲ split ကနည်းနည်းလေးသုံးတဲ့ပေါ့နော်ပြီးတော့ split table ပေါ့ကိုခွဲပြမယ်နော်အဲ့တော့ split ကိုရင်သွားရအောင် split ကြတော့ကိုတို့အနေနဲ့နမူနာနဲ့ပြမှရလိမ့်မယ်အခုဒီကနေ control enter ကိုခောက်လိုက်ပြီဇာတ်ဆွဲတော့မယ်နော်ဇာတ်ဆွဲတော့မယ် insert ရနေ table ကိုသွားတယ် insert table okay သုံးခုကိုယူလိုက်တယ်ဆိုကြပါတော့ကွာစင်နော်စင်အကြောင်းအရာလအမည်ဒီလိုမျိုးဇာတ်တိုင်းလာမယ်ပေါ့နော်ဒီလိုမျိုးဇာတ်တိုင်းလာမယ်ဆိုကွာဇာတ်ကွက်ဒီစာရွက်ကြီးကိုလှည့်လိုက်တော့မယ်လေးယောက်တွေကနေနော် page set ကိုသွားမယ်ပြီးရင် landscape တန်းနေလို့မရဘူး apply နေရာမှာ this point forward okay ဒါဆိုဒီစာရွက်ကလှည့်သွားပြီဘာလို့လဲဆိုတော့ကိုကဇာတ်ကွက်အကျယ်ကြီးကိုလုံးမှာမဟုတ်လို့နော်လာ12လပါမယ်အကြောင်းအရာပါမယ်ပေါ့နော်ဒါမှမဟုတ်အကြောင်းအရာဆိုတာကိုတို့ရဲ့ဝင်ငွေပေါ့နော်လာချင်းလိုက်ဝင်ငွေတွေပါမယ်ပေါ့နော်ဒီဘသူရဲ့ဝင်ငွေတွေပေါ့ဒီလိုမျိုးအများကြီးပါတဲ့ဟာမျိုးကိုဘယ်လိုညှိရတယ်ဆိုတာရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ဒီတိုင်းပဲစာရွက်ကိုတို့လှည့်လိုက်ပြီးတော့ insert တွေကနေ table နော် table ပေါ့နော်အဲ့တော့လာ12လပါမယ်လာ12လဆိုရင် column 12ခွက်နော်စင်ဆိုတော့73အကြောင်းအရာဆိုတော့14နော်အဲ့တော့အားလုံးပေါင်း14ခွက်ပါမယ်အဲ့တော့ကိုကဒီမှာ14လုံးလိုက်ပြီနော်နံပါတ်ရိုးက2လုံးလိုက်ပြီဆိုရင်ဒီမှာကိုဖောင်ပြောင်းပြီဒီဟာဆက်လက်ပေးရတယ်နော်ပြည်တော်စု7အားလုံးကိုစင်တာထားမယ်၄ယောက်တည်းနေဒီတိုင်းစင်တာကိုတန်းထားလိုက်မယ်နော်ဒီမှာပမာလိုပြောင်းပြီစင်အကြောင်းအရာနော်လအမည်ပြီးတော့မှဒီဟာတွေကို message သွားလိုက်မယ်ပေါ့နော်အဲ့တော့ဒီမှာဒီဟာကို message လုပ်လိုက်ပြီဆက်လက်ပေးပြီးတော့ပြီးရင်ဒီကောင်တွေကိုကျင်းမယ်โอเคเนาะပြီးရင်အကြောင်းအရာကိုကျင်းမယ်လာလေးတွေကိုပြန်ကျင်းမယ်เนาะโอเคเนาะအဲ့တော့ဒါလေးတွေတစ်ခုနဲ့တစ်ခုညီအောင်ပြန်ကျင်းဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ပါဘူးအဲ့ကြဘာလုပ်ရမလဲဆိုတော့ဒီလိုမျိုးခေါင်းစဉ်ဒီလိုမျိုးပေါ့เนาะလာအမီလိုအားမျိုးပေါ့သူ့ရဲ့အောက်မှာညီလူညီမြ12ကွက်ရှိရတော့မှာညီလူညီမြ12လဆိုတော့12ကွက်ရှိရတော့မှာအဲ့လိုနေရာမှာသက္ကနေငါတို့ကဒီ column ကို auto သူ့ရဲ့အရေးအတွက်တိုင်းတောင်းလိုက်လို့မရဘူးယူလိုက်လို့မရဘူးပေါ့နော်ရတယ်ဒါပေမဲ့ညှိရတာလှုပ်ရှုပ်တယ်အဲ့ကြတော့အခုကဒီလိုမျိုးညှိနေရတဲ့ဟာကိုတက်တာအောင်ဘာကိုသုံးတော့မလဲဆိုတော့ split cell ကိုသုံးတော့မယ်โอเคနော်ဒါဆိုရင်ညှိရတော့မှနော်တစ်ခွက်နဲ့တစ်ခွက်အဲ့တော့ကိုကထက်လာပြီအဲ့ဒါဘယ်လိုလုပ်မလဲ split cell ကိုသုံးမှဖြစ်တဲ့အတွက် split cell ဆိုတာက split cell ဆိုတာဘာလဲဆိုတော့เนาะဒီမှာပြန်ကြည့်အောင်နော် split cell ဆိုတာ cell ခွက်အတွင်းဇယားခွက်များကိုထပ်တိုးရတွင်အသုံးပြုသည်โอเคသွားမယ်เนาะအဲ့ဒါဆိုရင်ရင်းလုံး insert တွေကနေ split လာအမည်ကိုတကွက်ပဲယူလိုက်မယ်เนาะအဲ့တော့စင်ရဲ့အကြောင်းအရာရဲ့လာအမည်ရဆိုပြီးတော့ column 3ခုကိုရင်ယူလိုက်မယ် insert တွေကနေ table ကိုသွားတယ် insert table ကိုသွားတယ်ဒီနေရာမှာ3လို့ရေးလိုက်ပြီညီမလိုဖြစ်နေလို့เนาะโอเคပေးလိုက်ပြီသူကဒီထဲမှာကာစာဝင်နေလို့เนาะ sorry အဲ့တော့ insert တွေကနေ table ကိုသွားတယ် insert table ကိုသွားတယ်ဒီနေရာမှာ3အဲ့တော့ရေးပြီเนาะစင်အကြောင်းအရာလအမည် okay အဲ့တော့စင်တို့အကြောင်းအရာတို့လအမည်တို့ကိုအကုန်လုံးကိုကိုကဒီလိုမျိုးစင်တာထားလိုက်ပြီပြီးရင်တော့ဒါလေးတွေကိုကိုကျင်းပေးလိုက်ပြီเนาะညီသူညီမဖြစ်အောင်ကိုကဒီမှာကြည့်လိုက်ပြီအကြောင်းအရာကဘယ်လောက်ထိကျယ်မှာလဲပေါ့เนาะ
ဒီလောက်တော့ရေးရမယ်ဆိုရင်ဒီအကွက်ကိုစနက်ကွက်အညီများပိုင်းလိုက်တော့မှာဆိုတာ insert ထပ်တိုးမှာပေါ့နော်အဲ့လိုနေရာမှာ split cell ကကိုသုံးတာဖြစ်ပါတယ်အဲ့တော့၄ယောက်ထဲကိုသွားမယ်ကိုတိုးမဲ့နေရာကိုကာစာတစ်ချက်ထောက်ဒီအောက်မှာစနက်ကွက်လို့ထည့်လိုက်တာ ਨੇ အဲ့တကွက်ချင်းစီကညီများအကျယ်ဝန်းလေးတွေဖြစ်နေမှာဖြစ်ပါတယ်အဲ့ဒါကြောင့်၄ယောက်ထဲကိုသွားလိုက်ပြီး split cell ကိုနှိပ်တယ်သူငါတို့ထောက်ထားတဲ့ cell ကွက်ထဲမှာဘယ်နှကွက်ထည့်မှာလဲပေါ့နော်ဒီကွက်စနစ်လို့ရိုက်လိုက်ပြီး control space bar နဲ့အင်္ဂလိပ်လိုပြန်ပြောင်းတယ် okay ပေးလိုက်ပြီဒါဆိုရင်တော့ဒီမဲ့တို့အင်္ဂလိပ်လိုရေးမယ်နော် Jan February နော် May June July September October November December ဒါဆိုရင်ဒီ January တွေဘာတွေကဒီ header ခေါင်းစဉ် table ရဲ့ header ထဲမှာပါတယ်ဖြစ်တဲ့အတွက်ဒီနှစ်ကွက်ကတေချာပေါင်း master လောက်ရတော့မယ်ဒီနှစ်ကွက်ကိုတေချာပေါင်း master လောက်ပြရတော့မယ်ဒါဆိုရင်တော့အကိုတို့ရဲ့ဒီ12လဇာတ်လေးကစင်ပြေနဲ့ရသွားတာကိုတွေ့ရလိမ့်မယ်ပေါ့နော်အဲဒါဒီမှာ split cell ကကိုကာစာချလိုက်တဲ့ဆဲကွက်ကိုဘယ်နှကွက်တိုးမှလဲလို့သူကမေးတာနော်အဲ့တော့ဒီမှာဒီလိုဆက်လက်ပေးလိုက်တယ်ဆိုရင် split cell ကိုနေဒီနေရာမှာ3လို့ရေးလိုက်တာ ਨੇ ဒီကောင်3ကွက်ပိုင်းလိမ့်မယ်နော် control z ကို split ကိုနေဒီနေရာမှာ10လို့ရေးလိုက်တာ ਨੇ ငါတို့မှတ်ထားတဲ့ column တွေက select area ထဲမှာသူ column 10ခုတိုးပေးလိမ့်မယ် row တော့တိုးမပေးဘူးနော်သူက column ကိုပဲတိုးပေးတာဒါဆိုရင်နားလည်မယ်ထင်တယ်နော်အဲ့ဆိုရင်ဒီထဲမှာထောင်စရာလေးကိုနမူနာပြမယ် okay နော် insert ရနေ table ကိုဆွဲလိုက်ပြီး insert table အဲ့တော့ကွာစင်အမျိုးမီဥယေနှုံတင့်ငွေနော်စင်အမျိုးမီဥယေနှုံတင့်ငွေဆိုတော့ဘယ်နှကွက်လဲ column 5ခုဟုတ်ပြီနော် column 5ခုအဲ့တော့ column ကိုဒီမှာ5ချတယ် row ကတော့2ပဲထားလိုက်မယ်အဲ့တော့ဒီမှာtable တစ်ခုလုံးကိုဆက်လက်ပေးလိုက်မယ်၄ယောက်ကိုသွား center ညီထားပြီးရင်စင်အင်္ဂလိပ်လိုဗမာလိုဖြစ်ဗမာလိုရေးရမှာနော်စင်မျိုးမီနော်ဥယေနှုံတင့်ငွေ okay ဒီလိုလေးပေါ့နော်ဒါဆိုဘောင်းချားတွေမှာများသောအားဖြင့်ပါရတဲ့ဇရာတိုင်းပုံစံတွေပေါ့နော်စင်အမျိုးမီကတော့နည်းနည်းရေးရမယ်ဥယေကတော့ငါတို့ကအများဆုံးအခုရေ100 1000ပေါ့နှုံနဲ့တင့်ငွေကတော့မတိမ်ပြင်းဖြစ်ရမယ် okay နော်အဲ့တော့ဒီလိုမျိုးဖြစ်သွားပြီဇရာတိုင်းကဒါပေမဲ့တင့်ငွေမှာနော်တင့်ငွေမှာတို့ကကနန်းလေးတွေကိုတိတိတတ်တာခွဲပြခြင်းနဲ့ခု10ရာထောင်တောင်းသိန်းနော်ခု10ရာထောင်တောင်းသိန်းဆိုတော့10သိန်းထိသွားမယ်ဆို9ကွက်ဆိုရင်ဒီကောင်ကိုဆက်လက်ပေးမယ် split cell ကိုသွားမယ်7ကိုနှိပ်မယ်နော်ဗမာလိုဖြစ်နေလို့နော်7ကိုနှိပ်မယ် okay ပေးလိုက်ပြီ9ကွက်ကွဲသွားပြီအဲ့ဒီမှာငါတို့ကဒီ table design တွေက border line style ကိုငါတို့ပြောင်းလိုက်မယ်table design တွေကိုသွားတယ် border နဲ့ border ရဲ့ shade ကိုသွားတယ် dotted line style လေးနဲ့နော် dotted line style လေးကိုအလဲကောင်မှာငါတို့ကထားပေးရမှာပေါ့နော်အလဲကောင်တန်းကိုဖြုတ် dotted line style ကိုရွေးပြီးအလဲကောင်တန်းကို dotted line style ပြန်တက် okay နော်ဒီမှာရွေးရတာနော် okay ပေးလိုက်ရင်ဒါဆိုရင်ငါတို့ရဲ့ဒီဇရာတိုင်းလေးကခု10ရာထောင်တောင်းရေးရက dotted line လေးနဲ့ပြနေတယ်ဘာဖြစ်လို့လဲဆိုတော့ဒီဘက်ကဇရာတိုင်းနေနဲ့ထင်ရှားရှားကြီးပြိုင်နေမှာဆိုလို့ဟုတ်ပြီနော်ဒါဆိုရင် table design တွေကဒီ border ရဲ့ shade ငါတို့ဒီ line style လေးတွေတွဲသုံးသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ split cell ကိုနားလည်မယ်လို့ကိုထင်တယ်နော်လောက်ကြည့်ပါစင်မပြေပြန်ပြောပါ okay split cell ပြီးသွားပြီပေါ့နော် mass cell ကတော့ပေါင်းတာနော် split table ကကျတော့ table ကြီးကိုခွဲထုတ်ပြတာဘာနဲ့တူလဲဆိုတော့သူက control enter နဲ့တူတယ်ပေါ့နော်အဲ့တော့ home ကိုပြန်သွားပြီထိတ်ဆုံးကိုဆိုကြပါစို့6ပြီးရင်ခွန်ကိုနောက်ထပ် table တစ်ခုနေနဲ့သွားမယ်ဆိုကိုက control enter နှိပ်လိုက်တယ် first page နှိပ်လိုက်ရင် table နှစ်ခုကကွဲသွားပြီဒီကြားထဲမှာခေါင်းစဉ်တွေပါတက်လို့ရပြီ okay နော်အဲ့လို control enter နဲ့မလုပ်ဘဲနဲ့ဒီနံပါတ်9နေရာအတန်းကိုထောက်ပြီးရင် layout ထဲသွား split table ဆိုရင်သူကလုံးဝဇရာနှစ်ခုကိုတရားတစ်ခုကိုနှစ်ပိုင်းပိုင်းလိုက်တဲ့သဘောပေါ့နော်အဲ့တော့ကြိုက်တဲ့နေရာကနေပိုင်းလို့ရပါတယ်ရိုက်ပြီးမှမပိုင်းတတ်မှာဆိုလို့ရှေ့ကနေစပြီးတော့ပိုင်းမယ်ဆိုရင်လည်း layout ကိုသွား split table ဒါဆိုရင်တော့ split table လောက်တက်မယ်လို့ထင်တယ်အဲ့တော့ဒီမှာကြည့်အောင် split table ဆိုတာဒီမဲ့ table တွေကိုခွဲပြလိုက်တာเนาะဟုတ်ပြီเนาะဒီမှာကျတော့ဗာလဲ
ဒီ split ပေါ့နော် split cell ပေါ့ဒီ number 1ရဲ့ဒီ branding ရဲ့အောက်ကလေးကိုပဲ select မှတ်ပြီးတော့ split cell ခွဲတာလို့အဲ့တော့ column ရှိရင် column တစ်တန်းလုံးကိုသွားဒါကတော့ master ပေါင်းထားတာနမူနာပေါ့နော် okay ဒါကတော့ row height ပေါ့နော်အဲ့ row height ကိုပြမယ် row ရဲ့ height ရဲ့ column ရဲ့ width အကျယ်နော် okay အဲ့တော့ဒီ row ဒီ column လေးကိုအကူက select ပေးလိုက်ပြီးလေးယောက်တည်းသွားမယ်အဲ့ column ကအစစချင်းဘယ်လောက်ကျယ်ရှိအောင် point နော် width ကအကျယ်နော် point 2.28 အဲ့တော့ဒီဟာလေးကို select ပေးလိုက်တယ်ဒီနေရာကိုဟိုက 1.5 ထားလိုက်တယ်ဒါဆိုသူကျင်းသွားတာကိုတွေ့ရလိမ့်မယ်အတိအကျပါနော်အဲ့တော့ဒီကောင်ရောကိုညီသူညီမျှသွားမယ်ဆိုရင်တော့ width ကို 1.5 ဒါဆိုရင်ဒီနှစ်ခုလုံးက 1.5 ဖြစ်သွားမယ်အဲ့တော့သူ့ရဲ့ဒီလိုမျိုးကျင်းတာနဲ့အတူတူပါပဲကဏ္ဍနဲ့အတိအကျဆိုရင်အဲ့တိုင်းပေါ့နော် row ဆိုရင်လည်းအဲ့တိုင်းပဲ select ပေးဖို့ပဲရေးကြည့်ရနော်ကိုကြိုက်တယ်လို့ပဲ row ဆိုရင် point 3ကိုကဒါကိုတစ်လက်မှထားလိုက်ရင် number 1ကြီးကတစ်လက်မှကျဲသွားလိမ့်မယ် okay နော်သူရဲ့ auto ကဒီမှာ point 3ဖြစ်နေတယ်တော့ဒီနှစ်ကွက်ဒီနှစ်တန်းပေါ့နော်အဲ့ဒါကိုငါတို့က1ထားလိုက်မယ်ဆိုရင်ဒီနှစ်တန်းလုံးက1ဖြစ်သွားလိမ့်မယ်အဲ့တော့ row height ကအဲ့ဒါပါဒီ alignment လေးတွေကတော့ငါတို့ကဒီစနဲ့တည်ပြီးသားပေါ့နော်ချိန်ကြီးတာပေါ့ဘယ်ဘက်ညာဘက်အလဲပေါ့နော်ဒါကတော့ဘောကဇေယျရဲ့အပေါ်ကတ်တာနော်ဇေယျအပေါ်မှာဘယ်ဘက်ကတ်တာညာဘက်ကတ်တာစင်တာထားတာနားလည်မယ်နော်โอเคဒါလေးတော့မခဲရင်လောက်ဘူးလို့ကိုထင်တယ်နော် distribute row နဲ့ distribute column ပေါ့နော်ဒါ distribute row distribute column ဆိုတာတော့သူဒီနှစ်ကွက်ကို distribute column နှိပ်လိုက်ရင်ဒီမှာဒီရနေဒီထိက3လက်မရှိရင်အဲ့3လက်မတွေကိုဒီနှစ်ကွက်ကိုညီတူမျှတူလုပ်ပေးတာပေါ့နော်အဲ့တော့ distribute column ကိုနှိပ်လိုက်ရင်ဒီလိုညီသွားလိမ့်မယ်အဲ့တော့အကွက်ဒီလိုကျယ်လိုက်တယ်ဒီလိုကျယ်လိုက်တယ်ဒီ3ကွက်ကမမြောက်ဖြစ်နေတယ် distribute row ကိုနှိပ်လိုက်တယ်အဲ့အကျယ်ဝန်းထဲမှာပဲ3ကွက်ကိုညီတူညီမျှချိန်ပေးတယ်ပေါ့နော်တကယ်လို့ကိုကလက်လွန်သွားတာတွေပါဖြစ်တယ်ဆိုရင်တော့အဲ့လိုလေးတွေလုပ်ပြီးတော့ချိန်ကြည့်လို့ရတယ်နှိပ်ကြည့်ရင်တော့သိမယ်ပေါ့နော်โอเคနောက်တစ်ခုကပါလဲ